ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမှုဆဲပြည်တော်စုကာလမကြီးပေါ်ရှိတိန်းနီအမြဲတမ်းစစ်ဆေးစခန်းအနီးမှာအတပ်မိုင်းတလုံးပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါဗါဒ်အတပ်မိုင်းပောက်ကွဲမှုမှာဇွန်လ3ရက်နေ့ည9:15မိနစ်အချိန်ခန့်ကဖြစ်ပွားခဲ့တာဖြစ်ပြီးရေဘူးအမြဲတမ်းစစ်ဆေးစခန်းဂိတ်ဝင်ပို့ကုန်စစ်ဆေးတဲ့အချမ်းထမင်းစားဆောင်အဟောင်းနဲ့ပြည်တော်စုကာလမကြီးကြားမှာပောက်ကွဲခဲ့ခြင်းဖြစ်ပြီးပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိမှုနဲ့ပျက်စီးမှုရှိခဲ့ကြောင်းသိရပါဗါဒ်လာရှုံဘက်ကဝင်လုံးကြုံရေးဂိတ်ရှိတဲ့ဘက်ပေ20လောက်ဝေးတဲ့နေရာမှာမိုင်းပေါက်ကွဲတာဖြစ်ပြီးရုံးခန်းထဲဆိုရင်ပေ40လောက်တော့ဝေးကထိခိုက်ဒဏ်ရာရတာမရှိခဲ့ဘူးလို့ရေဘူးအမြဲတမ်းစစ်ဆေးစခန်းတာဝန်ခံအကောက်ခွန်ဦးစီးဌာနမှဦးတက်ထွန်းအောင်ကဇွန်လ4ရက်နေ့မနက်ပိုင်းကပြောပါရယ်မိုင်းကွဲပြီးနောက်ည12နာရီလောက်မှာရုံးဘေးရေကင်းသားလေးမှာအေးဘူးလေးတစ်ခုချထားတာတွေ့တော့သွားကြည့်လိုက်တဲ့အခါမှာမီလေးတစ်ပွင့်လင်းနေလို့မိုင်းရှင်းဖို့လုပ်ခဲ့တာဖြစ်တယ်လို့ရင်းကဆိုပါရယ်ဒါပြင်ဇွန်လ3ရက်နေ့ည9နာရီအချိန်ခန့်မှာကြောင်မဲမြို့ပင်လုံလန်းရှိစတိုးဆိုင်တဆိုင်တို့လက်ပစ်ဖုံတလုံးပါဝင်တဲ့ပါဆယ်တို့လာရောက်ပေးပို့မှုဖြစ်ပွားခဲ့ကြောင်းသိရပါဗျ။ဖြစ်စဉ်မှာကြောင်မဲမြို့ပင်လုံလန်းပေါ်ရှိအောင်စတိုးဆိုင်တို့အသက်20ခန့်ရှိလူတဦးမှဆိုင်ကယ်တစ်စီးဖြင့်ရောက်လာကပိုင်ရှင်ဦးထွန်းထွန်းမြင့်လေးစာဖြင့်ရှိပီတာကားဂိတ်မှပါဆယ်ထုတ်ပါကြောင်းပြောကြကအလျားတပေအနံ6လမှခန့်ရှိဂျက်ဖာပါဆယ်တို့လာရောက်ပို့ဆောင်ခဲ့တာဖြစ်ကြောင်းသိရပါဗျ။အဆိုပါပါဆယ်ထုတ်အောင်ဆိုင်အယောင်စီဝန်ထမ်းတအုပ်မှလက်ခံထားပြီးဆိုင်ရှင်ဦးထွန်းထွန်းမြင့်ကဖွေးဖောက်ကြည့်ရှုခဲ့ရာဂျက်ဖာအတွင်းဖန်ခွက်သုံးလုံးနဲ့အတူလက်ပစ်ဖုံတစ်လုံးတွေ့ရှိခဲ့ကြောင်းသိရပါဗျ။အဆိုပါဘော့အားတက်ဆိုင်ရမှစစ်ဆေးခဲ့ရာ MG2 အမျိုးအစားလက်ပစ်ဖုံတစ်လုံးဖြစ်နေတာကိုစစ်ဆေးတွေ့ရှိရကြောင်းသတင်းရရှိပါဗျ။